ကျိုးသေးစွာလျှောက်ထားပါသည်ဆရာတော်အရှင်တိမြတ်ဖျားစနေနေ့စွာဆန်းဆန်းဟင်းနဲ့အချိုးဘဲကုတို့ရှင်များကိုလျှောက်ထားခွင့်ပြုပါဖျားစနေတာရနာတော်နဲ့2500ကျောက်ဆယ်ငါကောဇာတက္ကရာ1300ရှစ်ဆယ်သုံးခုနှစ်တစောင်းမုံလာပြီကျော်တည့်ရ ခရနေ2029ခုနိုဝင်ဘာလ19ရက်တောက်ကြာနေ့ဖြစ်ပါတယ်ဖုရား။ရှောင်းတိုင်းဒေသကြီးမယားကုန်းမြို့နယ်မှာ9ရက်ကျော်ကြောက်ရည်တွင်ကေတုမတီလန်အောင်ပြေအချံကေတုမတီပရိယတိစာတင်တိုင်း၌ဖုရားမှုရှိသောစာချစာတင်တန်ကတော်အရှင်တိမြတ် 54ရက်လူရန်ကြတဲ့ကုတုရှင်များကဥတော်စဉ်ဦးတောစွန်ကေခိုင်ဆွေတာမောင်ဟင်းဆက်တောစဉ်တို့နာပွိုင်းပြီတူမိသားစုတို့မှာဆက်ကလူရန်နဲ့နေဆန်းဆန်းဆွမ်းရဲ့အချိုးပဲများဖြစ်ပါတယ်ဖုရား။တို့ကုတုရှင်များဤတရားရှင်းစုမြတ်ကုတုအတွက်အနုမောဒနာရည်စချတရားချင်းမြတ်တော်မူနိုင်ပါယံ ယုတ်တေစွာလျှောက်ထားပါသည်ရှင်ဖုရား။တက္ကရကမအပေါင်းကုရုရှင်ပေါင်းတို့ကရဏမြတ်သုံးပါဥထိတ်ထား၍ဇေယတော်ရှင်သူမြတ်အားဩကာသကတော်အကျိုးဖြင့်ညီညာဖြားဖြားကတော်ကြပါကုန်စု။ ရာတရားတန်ခါယရနာသုံးပါထိတ်ထား၍ယနေ့ယခုကိုယ်တိုင်ပြုတဲ့ကုသိုလ်တဘဝလုံးနေ့စဉ်နေ့တိုင်းလဆင်လတိုင်းနေ့စဉ်နေ့တိုင်းပြုခဲ့တဲ့ကုသိုလ်ဤကောင်းမြတ်တဲ့ကုသိုလ်စေတနာတို့ကြောင့်ကုသိုလ်ရှင်များနှင့်တကားသမမိတ်ဆွေတို့အနောက်အရှေ့ဘေးရန်ကင်းကွာကိုယ်စိတ်နှစ်ပါးချမ်းသာ အလိုရှိအကောင်းမြတ်သောကောင်းကျိုးချမ်းသာများမကြောက်မကြမတောင့်တရပဲပြည့်စုံလို့သမျှပြည့်စုံကြပါစေထို့အပြင်ဘုရားမြတ်စွာအဆုံးအမသူတော်ကောင်းတရားတွေကိုကိုယ်တိုင်လည်းသိရှိလိုက်နာအများကိုလည်းပဲသိရှိလိုက်နာနိုင်အောင်ဆောင်ရွက်ပေးနိုင်ကြသောနှစ်ဖက်လှနှစ်ဖက်ရ အာရမီရှင်သူတော်ကောင်းများဖြစ်ကြပါစေ။အဟံဗန္တိတိတရဏိနာသဟပင်စသီလံသမာဓိယာမိအရှင်ဖယတပည့်တော်သည်ဖယတရားတန်ကယရနာသုံးပါးကိုကြည်ညိုမြတ်နို အာကိုစီကအတိအမှတ်ပြုပါ၏ဖျာသူအသက်သက်ခြင်းသူဥစ္စာခိုးယူခြင်းကာမဂုဏ်မှားယွင်းခြင်းလိညာပြောဆိုခြင်းမူရစ်စေဝါအယက်တိစာတောက်စားခြင်းမှရှောင်ခြင်းပါ၏ဖျာ အေမေတ္တာဘွားရအောင်ဤကြောင်းအတွင်ရောက်ရှိနေကြသောယဟန်ရှင်လူနမျက်နှာကောင်းတတ္တဝါပေါင်းတို့သည်သက်ရှိကြမ်းမာဘေးရန်ကွာချမ်းသာကြပါစေမကောင်းမပြုတ်ကောင်းနာပြု
苦有难把强大些，苦是善人，比马丹一千家把些，你妈那个阿端，细细的面，阿南达达着瓦堆，得西家嘛，一样瓜。强大加把戏，么高么彪，高那彪，苦有难把强大戏，故事绚烂，比么等一千加把戏，释迦瓦拉阿难达，悉悉的呀，阿难达达着瓦堆。得西加玛，比眼花，强大加巴西，一旦没报念，没把那个，必须要，哦，都，特别罗罗伊，伊高穆迪，基雷达卡雷，仙耶卡雷，丘尼亚嘛，那边要叫。十八世达阿仙佛呀阿巴玛提那丹巴提塔他陪你也没有那几秒有啥的你抱一下来我在家再抱我你把他叫了要不了要不要不了好就不了好了好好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 啊ดูดีเลยเว้ยโอ้เตียสกาก็တော့อันตรายจองပြောเสียไม่รอดหรอกเตียတွေอ่ะอเมริกันปะเนาะกูเพชรโตๆรองปะกูเพชรปะได้เตียตลอดเลี้ยวถึงช้าเลยชุบคุณะชุบคุณะรองปะเนาะเออตัตวะริบาจောက်เลยสิบี้หยังจောက်တော့เนาะอัตตาลีเนเนปล่อยปะทีนี้อ่ะตาธนา2อาภิ2565โคสาตึกกะริ1383ตะกามุลาภิจောตะเย่ဖြစ်ပါတယ်เนาะมณียาတော့นามะไม่จี้တော့บ่มณียาတော့นามะจี้แยกคนละบ่ตะกามุลาภิอ่ะเนาะนามะจี้ได้แยกဒီနေ့ကတော့နာမည်မကြီးတဲ့ရောက်ခရစ်နှစ်2020အဲနိုဝင်ဘာ19ရက်ပေါ့နော်နိုဝင်ဘာ19ရက်ကတော့ချို့တို့အတွက်ကတော့ဘာမှမထူဘူးပေါ့နော်ဒါမှလို့ဥတော်ဆင်ဦးကတော့သူ့ဝင်းနေလေးနဲ့တော့ခဏလေးတော့တူတာပေါ့နော်အဲအဲ့တော့တော့ရှိလာပေါ့ဒါကြောင့်လည်းပဲ19ရက်ဆိုတာဒီနေ့ဖြစ်သွားတော့နော်တကယ်လို့ဒါဥတော်ဆင်ဦးက17ရက်မွေးမနေ့ကလာတိုက်ပေါ့နော်ဟုတ်တယ်ဒါတွေကပြည့်ညတ်တွေလေဟုတ်တယ်မလားအဓိကစိတ်စေတနာမူမှန်မှုပဲလို့တော့ဘောနော်ပညာနောက်ကတိတ်လိုက်ဆရာမလို့ပါဘူးဘေးမရောက်ဘူးရှက်ကြကြောက်ကြစို့ဆိုရှိလူတွေပြောတဲ့ဘေးကနှစ်မျိုးရှိတယ်လူပေါင်းအတိုင်းဝဲနေရနေပြီးတော့ပြင်ပက်ရောက်အဲ့ဒါဘာရောက်လဲရေးရောက်လူပေါင်းထဲမှာလူလောကထဲမှာသူကမဝင်ဆန့်တော့အရာမသွင်းတော့အဲ့ဒါပါခေါ်လဲဘေးရောက်ရဆရာတွေစကားနဲ့ပြောရင်တော့အသက်ကြီးတဲ့အဖိုးကြီးဖွားကြီးတွေဟာတဲ့အသက်ကြီးလာတဲ့အခါမှာစီပွားရေးလူမှုရေးပညာရေးကြီးတော့ဘာမှမစွမ်းဆောင်နိုင်တော့ဘူးလို့ပဲအင်းအလူတွေကလည်းနေရာမပြေတော့ဘူးလေအိုယိုအဲ့ဒါပါဖြစ်လဲပယ်ထားလိုက်တော့တာပေါ့အသက်ကြီးရင်
ိုပဲဖြစ်သွားတယ်တဲ့ကြည့်ရပါဖြစ်သွားတယ်ပိုပဲဖြစ်သွားတယ်တစ်ခါကပြောရင်တကြည့်ရင်ဖေးရောက်လာဖေးရောက်သွားတယ်နော်အဲ့ဒီလိုမျိုးလူပေါင်းအတိုင်းဝိုင်းရဲ့အပြင်ဘက်သုံးမိသားစုရဲ့အပြင်ဘက်အဲ့ဒီရောက်သွားတဲ့ဘေးဒါလေဘေးတစ်မျိုးပဲနော်တချို့မှာအဲ့ဒီလိုမျိုးဘေးရောက်သွားတဲ့အတွက်မရှိတဲ့ငါကမဖြစ်တဲ့ယောဂါတော့စွဲလာတယ်။ဟာလေစိတ်အားငယ်တဲ့ယောဂါလေးပေါ့နော်။အဲစိတ်ကြယောဂါလည်းခေါ်လာမသိဟုတ်လားမလား။အရာမယုတ်အဲသူတို့အရာမသွင်းတော့ဘူးဆိုရင်သူတို့ကလူရာမသွင်းတော့ဘူးဆိုရင်ဘာဖြစ်လဲ။စိတ်ကြယောဂါဖြစ်တယ်။ဒါမှမဟုတ်အဲ့ဒါလည်းအရေးကြီးတယ်။နောက်တစ်ခုဘေးရတော့ပြောဆရာတော်ကြီးကစုထားတော့ဘေးငါမျိုးရှိတယ်တဲ့။တမဲ့တက်ရှိနှောက်ရှက်ပြီးမှတ်တိကြောက်เสียရလောကမှာကြောက်เสียရတွေအများကြီးနေတက်ရှိရလဲကြောက်ရတာပဲတမဲ့ရလဲကြောက်ရတမဲ့ဆိုတာဘယ်ဟာလေးရမှာကြောက်ရတယ်လို့ခွဲပြောဖို့ခက်တက်ရှိလဲရှင်သိကြာမှာကြောက်ရတာမဟုတ်လူလဲကြောက်ရတာပဲဗျအဲကလေးတွေကတော့ရှင်သိပဲကြာပဲကြောက်တာသူကတော့အသက်ကြီးလာလူပိုကြောက်တယ်ဟုတ်တယ်လားအဲစမြတ်ဘာကြောက်လဲအဲ့လိုတော့သူ့ကြပြီတော့ဒီကောင်လေးကလူချောက်ယောဂလူတော့လည်းမတူဘူးဆိုပြီးတော့အဲ့ယောဂပြောတာမဟုတ်ပါဘူးလူကကြောက်เสียပူကောင်းနေတက်မဲ့တက်ရှိနှောက်ရှက်ပြီးမှတ်တိကြောက်เสียဒါလည်းကြောက်နော်နောက်တစ်ခုကတရားမကျွယ်အထုံးငယ်အပယ်ချောက်တဲ့ကြောက်เสียဆိုကုသကောင်းတရားမရှိအပယ်လေးပါလေကြောက်ရတာပဲလူတွေဘာလို့မသိရဲလဲဆိုရင်နှစ်ခုပဲရှိတယ်။သွားမယ်လမ်းကမရေရာမသိချာတာကလည်းတခုလက်ရှိဆုပ်ကင်ထားတဲ့အရာတွေကိုလည်းမစွန့်တော့နိုင်တာတခု။အဲဒီနှစ်ခုနဲ့ပဲမသိရဲတော့ဟုတ်တယ်မလား။လက်ရှိအရာတွေကိုလည်းမစွန့်တော့နိုင်ဘူး။သွားမှလည်းဘယ်သွားမှလည်းမသိဘူး။ဘယ်လာမှလည်းမသိဘူး။မရေရာဘူး။ရှေ့တွေ့တော့လည်းမရေရာဘူး။နောက်ကဟာတွေကလည်းဆုပ်ကင်ထားတာတွေလည်းမနေဘူး။နော်ဘုန်းကြီးတို့ဘုန်းကြီးတွေဆိုရင်မြတ်စွာဘုရားရှင်းရှင်းလင်းလင်းဟောထားတာငဲ့လို့ကျင့်ရမှာတဲ့ဘယ်လိုကျင့်ရမလဲငဲ့ဘယ်လိုကျင့်ငဲ့ဘယ်လိုကျင့်ငဲ့ဒီတောင်ပန်လေးနဲ့ဟိုဘက်ဒီဘက်ပြန်သွားတဲ့အခါမှာကြောပေါ်မှာအထုပ်ပိုးတွေပါပါသေးလားခြေလောက်ကတွဲလောင်းလောင်းနေပါသေးလားစုညာတို့ကတွဲလောင်းလောင်းနှစ်ယောက်ရှိဘုန်းလေးတွဲလောင်းလောင်းနေပါသေးလားဆိုတာကသစ္စာဘုရားအတောင်မှန်ဆိုတဲ့ဝန်ရှိတယ်တဲ့ငှက်ကသူ့ရဲ့ထမ်းဆောင်တရားတောင်မှန်တစ်ခုပဲရှိဒီပင်ရောက်ရင်ဒီဒီစာကြည့်ရင်စာမကြည့်ရင်သွားအထုပ်အပိုးနဲ့တည့်လားအဲ့ဒါငှက်ဒီအတွက်ဘာမှကယ်ဒီခေါ်ကြမလို့ဘူးသူစားနေတဲ့ဟာစားတယ်ဝိုင်းရင်လူတွေပြောစားဝိုင်းရင်ဌာနပြန်တာပေါ့ယဟန္တာငါတော်တွေလည်းအဲ့ဒါပဲပစ္စည်းလေးပါအသုံးဆွဲပါညတာရင်အသုံးဆွဲပြီးရင်ကိုတိရသမားကြီးနဲ့ကိုပြန်ဘဝထဲမှာလည်းပြန်တန်နေရာထဲမှာလည်းပြန်နော်ဒါလို့စကားတော့ရှိတော့တာပေါ့နော်ဖုန်ကြီးမွဲလှဲတစည်းတိုက်တယ်ဖုန်ကြီးကမွဲတာတော့ဘယ်လောက်ရှိတယ်လှဲတစည်းတိုက်လောက်ရှိတယ်အခုလိုဆိုရင်တော့ဒိုင်နာတစည်းလောက်အဓိကကတော့ရှိခြင်းမရှိခြင်းကတမျိုးပေါ့စွဲလန်းကန့်ညင်မှုကအရေးကြီးတာနော်စွဲလန်းကန့်ညင်မှုကအရေးကြီးဆုံးပဲအပယ်ချောက်တာလည်းကြောက်စရာပဲတဲ့နောက်ပြီးတော့မှစီကံဖောက်ကပြည့်တန်ရမှတ်ကြကြောက်စရာဒုက္ခစီကံနိုင်ငံစီကံညာရှိစီကံဖောက်ရင်လည်းပြည့်တန်ဆိုတာလာမှာပဲကြောက်ရတာပဲစည်းကံလည်းကြောက်လာတယ်မကြောက်လို့မရဘူးဟိုတချို့ရေးထားရှိပါတယ်စည်းကံလိုက်တာဖေးကင်းกว่าလို့ပါဟုတ်တယ်အဲ့တော့ပြောရလို့ရှိရင်ဒီယောဂတဲ့မှာကြောက်စရာတွေကအများကြီးပဲဟိုကိုကိုကို6အလွန်ကြောက်မှတ်လောက်ကြောက်စရာအဲ့ဒါကကိုကိုကို6တဲ့ကြောက်စရာဘာကြောင့်လဲဆိုလို့ရှိရင်နှစ်မျိုးရှိတယ်ကိုဟာဒီဟာတွေကိုမကြော်နေဘူးမဖြတ်ရဲဘူးမရင်ဆိုင်ရဲဘူး
ဘာမှခွန်အားမရှိဘူးဆိုပြီးတော့ကိုယ့်ကိုယ်ကိုမပြည့်စုံလို့ကြောက်ရတာတစ်မျိုးနောက်တစ်ခုကမဟုတ်တာတွေလှုပ်ထားတဲ့အတွက်ငါတော့ဒုက္ခတော့များတော့မှာပဲငါဘုသူ့ဘောဘာလှုပ်ထားတာဘုသူကငါပြန်လှုပ်မလားငါဘယ်နာမတရားထားတာအဲ့ဒီဟာတွေကပဲဘယ်နာထားဖောက်မလဲအဲ့ဒါလို့ကိုယ့်ကိုယ်ကို၆တဲ့ကြောက်စရာအဲ့ဒါအတ္တနုဝါဒဘေးခေါ်တော့အတ္တနုဝါဒဘေးကိုယ့်ကိုယ်ကို၆အစာတက်တဲ့တို့ဆိုရင်အိတ်မြောင်ညဘာလို့အိတ်မြောင်အဖေတက်မိတဲ့ကံဆိုကြီးတကားစီတာတကားစီတာအဲ့ကိုကိုကို၆တဲ့တရေ၆တာတဲ့ဆိုတဲ့အဲ့ကြောက်စရာလည်းတော်တော်ဆိုးတယ်နော်တရားကြောက်တာညအိတ်ကိုမြတ်အဲ့ဘုရားတရားနာတော့မှနောက်ပြီးတော့ဝင်ချတောင်းမှကထောလိုက်တော့မှစိတ်ထဲမှာရှင့်သွားတယ်ညအိတ်ပြောနော်အဲ့တော့ဒီကြောက်စရာတွေထားပါတော့နော်ဒီ၅မျိုးဆိုတာရှိအရေးကြီးတာအဲ့ဒီကြောက်စရာတွေကိုမကြောက်ရအောင်ဆင်တော့ခုနပြောတယ်လို့ပဲခွန်အားရှိဖို့လိုတယ်တဲ့မဲ့တက်ရှိအနောက်ရှိဘေးရန်နေဆိုတာကတော့သူ့ဟာသူဖြစ်တည်နေမှာပဲနော်ဘယ်ပြောမလဲကိုနဲ့သူနဲ့ကြားမှာပဲဆိုင်တယ်နောက်တယောက်ကဘာမှမဖြစ်ဘူးကိုကြဒုက္ခဖြစ်တယ်ကိုကဘာမှမဖြစ်ဘူးနောက်တယောက်ဒုက္ခဖြစ်ဒါဒီအပြင်ဘက်ကကြောင်တရားတွေကြည်လိုက်ရင်ဒီထင်ရှားပါလေလူတယောက်နဲ့တယောက်ကံဆုံးဖြတ်သွားတာဟုတ်တယ်မလားအဲ့တော့သူများဒုက္ခရောက်တဲ့လမ်းသွားတိုင်းကိုထုတ်ကရောက်တာမဟုတ်ဘူးနော်ဟာသူများအန္တရာယ်ဖြစ်တဲ့လမ်းသွားတိုင်းကိုအန္တရာယ်ဖြစ်တာမဟုတ်ဘူးတယောက်နဲ့တယောက်ကံတရားကဆုံးဖြတ်သွားတာဘေးဖယ်သွားတာဒါကြောင့်မလို့ကိုယ့်ရဲ့ကံလေးတွေကိုစင်ကြဲနေအောင်တန့်ရှင်းနေအောင်မြင့်တင်နေအောင်လုပ်ပေးရတယ်နောက်ပြီးဆိုကံစိုးကြီးပါလာရင်တော့မှဒီကံစိုးကြီးကိုဘလို့ကြော်မလဲပေါ့ရောဆရာတော်ကဥပမာပေးတယ်တကယ်ချင်းနှစ်ယောက်တက္ကသိုလ်သားပညာတင်ရတယ်တယောက်ကဆင်းရဲသားတယောက်ကပညာထက်အသေးသေးကြီးပုံနာရဲသားပညာတင်ပြီးတော့ပြန်လာတယ်တဲ့ဒါကတော့မောင်ကံကောင်းတယ်မောင်မြန်ကောင်းဆိုရပါဘူးသဘောကအဲ့ဒါပြန်လာတဲ့အခါကျတော့မိုးရီရွာလာတော့အဲ့မှာပင်ကြီးတပင်ကြီးကြီးအော်မှာသူတို့ဝင်ခိုကြတော့နော်ဝင်ခိုတဲ့အချိန်မှာဟာမိုးကလေပိုကြည်လာတဲ့ခါကျတော့အဲ့ဒါမိုးချိုးတွေခါတဲ့ဘာဖြစ်တယ်ညပြည့်ဟိုပြည့်စီပြည့်ချင်းချင်းဆိုတော့ကြောက်အားလာတိမ့်မင်းကြီးတို့မိုးချိုးပြည့်ပြီလားမသိဘူးဟေးဆိုတော့သူကအဲ့ဒီတိမ့်မင်းကြီးအောက်ပါနေခါတဲ့အပြင်ဘက်ထဲကိုပြောရအောင်ရှိဦးတည်းရပြေးတော့ပြေးထွက်လိုက်တဲ့အချိန်ခါမှာဘာဖြစ်လဲဆိုရင်တယောက်ကအဲ့ဒီမှာဒီမှောက်ရဲ့လဲတော့နောက်တယောက်ကအဘွားနေပြီးတော့တကယ်ရင်ခေါင်းချရလားခေါင်းပေါက်သွားအဲ့တော့ခေါင်းပေါက်သွားတဲ့လူကဘယ်သူလဲဆိုရင်သူကအဲခုနရွှေဦးအဲမောက်ရွှေတယ်လေခုနမောက်ရဲ့လဲသွားတဲ့လူကကံကောင်းတယ်ခေါင်းပေါက်သွားတဲ့လူကညံကောင်းတယ်အဲ့တော့မောက်ရဲ့လဲတဲ့လူကဘာလဲလို့ကြည့်လိုက်တော့ဒီမိုးချားလေချားတွေရတယ်မောက်ရဲ့လဲကကြည့်လိုက်တော့ရွှေဦးရကြည့်တော့အန္တရာယ်ချာမှာသူရွှေဝရလာခိုးကိုကထွက်ပြေးလိုက်တော့အပင်ကအကိုင်းခေါင်းချပြီးတော့ခေါင်းတော့ပေါက်သူတို့နှစ်ယောက်အကြောင်းကြည့်လိုက်တော့ရှိုးရတဲ့ပုဂ္ဂိုလ်ကဘဝတတိသားဘုံငါရဲ့သားခေါင်းပေါက်တဲ့သူကဆင်းရဲသားရဲ့သားအဲ့ဒီရှိုးရတဲ့ခေါင်းကပြောမကောင်းဆိုမကောင်းဘူးနော်ဒီပါလည်းပြောလဲသိနာထာနာမဟုတ်ဆရာသမားစကားလည်းပြောကြည့်နာထာနာမဟုတ်အဲမဟုတ်ဒီဥဒီရလည်းရှိတယ်ဒုက္ခတွေအဲ့ခုညံကောင်းဆက်တဲ့ကောင်လေးကတော့မိဘဆင်းရဲတော့ပညာလဲကြိုးစားတယ်နေတိုင်းစားတိုင်းအားလည်းကောင်းအောင်ရှိတယ်လေအဲ့တော့သူတို့နှစ်ယောက်ဟိုလေးလေးလေးငြိမ်းတော့စဉ်းစားတာပေါ့နော်အထူးအားဖြင့်အဲ့မောင်ညံကောင်းဆိုတဲ့ဟောသူကညံရှိတော့စဉ်းစားတာပေါ့နော်အေးငါတို့နှစ်ယောက်ပညာသိမ်းပြန်လာနော်ငငယ်တွေကအတူနေတာပဲအဲ့တော့တော့မိုးရားလေချာတယ်မှာငါငယ်ချင်းကံကောင်းကရွှေဦးတော်ရလိုက်တယ်နော်ဟာအာကောင်းနေပေါ့လို့အဲ့တော့ငါလည်းကောင်းကောင်းနေတာပဲသူကမှလည်းဆိုင်ကောင်းကောင်းတော့မနေဘူးပေါ့နော်အဲ့တော့ဘာဖြစ်လို့ကောင်းကောင်းနေတဲ့လူကခေါင်းပေါက်ပြီလားဟုတ်တယ်မလားဟိုမြင်ချင်းသူတို့နေကြအောင်တော့မဟုတ်တော့မှဖြစ်ရတဲ့နေတယ်ပေါ့နော်အဲ့ခေါင်းတလောက်ခက်ခဲနေကြတယ်မှာဘာတော့မရရင်ရှိုးတော့ရသေးရပေါ့နော်သူစိတ်တော်တယ်တော့တိတ်မကျေနပ်ဘူးအဲ့လိုပြန်လာရင်လည်းလမ်းရောက်တော့ရေသေးကြီးတစ်ပါးနဲ့တွေ့တော့ရေသေးကြီးကိုအဲ့ဒါမေးလျှောက်
ညာကောင်းပါရှင်ဗျာဒီလိုသိချင်တယ်ဗောနော်တပည့်တော်သင်္ကေတချင်းညောက်ဆိုပြီးတော့သူအเจ้าနေပြောရင်းတယ်တပည့်တော်မှာဆင်းရဲတယ်ပေါင်းပေါင်းလည်းနေတယ်သူငိုကြလေကြမှာတပည့်တော်မှာဖောင်းတော့ပေါ့မသိဘူးတို့မယ်ဒီကသင်္ကေတချင်းကြတော့ဒါလောက်သူများတွေငိုကြလေကြပြေးတယ်လွှားတယ်တည်းကရွှေဥတော်ရပေါင်းလည်းမနေဘူးဗောနော်အဲ့ဒါဘယ်လိုဖြစ်တာလဲရှင်းပြောရတော့ပေါပေါဆက်နေဖို့ကတော်တော်စဉ်းစားရတော့မယ်လေဟိုလူဟိုကောင်လိုပဲဖြစ်ကြတဲ့နေမှာရွှေဦးကရမယ်သဘောရှိတယ်ကောင်းကောင်းနေဆက်ခေါင်းပေါက်ပဲသဘောရှိတယ်အဲ့တော့သူစိတ်ထဲသိမကျေနပ်ခြင်းဘောနော်ဒါကံမျက်စိလေတယ်ခေါ်တော့ဗောနော်ကံမျက်စိလေတတော်ရရဲ့ကံတဘွားစာပါတာမဟုတ်ဘူးအထုပ်နဲ့အများကြီးကံတွေကအများကြီးပါတယ်အဲ့ဒါရေသေးကြီးကအဖေညင်ရတော့ပြောပြတာပေါ့နော်အေးနော်ဒီရွှေအိုးရတယ်မင်းတကယ်ချင်းကံကောင်းဆိုလဲကောင်းပါဒီဘဝမလာခင်ကဟိုဘက်တုန်းကကောင်းတဲ့ဟာတွေသူအများကြီးလုပ်ခဲ့တယ်ဒါကြောင့်ဒီဘဝမှာတစ်သေးသားပုံနာကြီးရတာဖြစ်တဲ့ဒီလိုအခြေအနေတွေရအဲ့ဒါသူဒီဘဝကကောင်းကောင်းလေးတာနေလိုက်မယ်ဆိုရင်တိတတိတတိတအများကြီးရစင်တန်းကြီးရောဥစ္စာဒနာကြီးရောဒါကတော့သူကောင်းကောင်းမနေတဲ့အတွက်အရွှေအိုးနဲ့ဒီမှာလူတွေပြောသလိုပါကျင်းကြည့်တယ်ခွာလားအရွှေအိုးနဲ့ပဲသူကအဖြစ်အေးမင်းကတော့ပြောရင်ဒီဘွားမလာခင်မင်းတော်တော်ဆိုးခဲ့တာဟိုဘက်ဘွားအကုသိုလ်ကံကြီးမင်းတော်တော်များတာဒီဘွားမင်းမိဘဆရာသမားအဆုံးမလေးတွေရပြီးတော့ကောင်းကောင်းနေလို့သာကောင်းပေါ့ရပေါ့တာမဲသူလိုလားဆိုရင်မဲအသက်ထွက်မကောင်းဟုတ်ပြီလားဘယ်နည်းလဲအင်းညာဟိုပေါ့စားမျှော်လဲခေါ်လိုက်ဟုတ်ပြီလားအဲ့ဒါလေဥစ္စလို့ကကံကိုသဘောပေါက်ဖို့လိုတယ်ဘသူတွေတော့ဘာမဟုတ်တာလို့ဘာဖြစ်တယ်ဘသူကတော့ဟုတ်တာလို့ဘာပြဲတာကိုစဉ်းစားမှုငါဘာမဟုတ်တာလို့လဲငါဘာဟုတ်တာလို့တဲ့ကူကူကူကိုယ်ကိုယ်စဉ်းစားတော့ရှက်တယ်လို့ခေါ်တယ်ကိုယ့်ကိုယ်ကိုစဉ်းစားတာရှက်တယ်ကိုယ့်ကိုယ်ကိုဘယ်လိုအောင်ဆိုတွေးပြီးတော့ရှက်တယ်ကိုယ့်ကိုယ်ကိုတွေးပြီးတော့လဲကြောက်တယ်အရှက်ကြောက်ဆိုတော့လောဘပါလာတရားပဲပါဠိလိုဟိရိဥတ္တပါဆိုနော်ဟိရိဥတ္တပါအဲ့တော့ရှက်တယ်ဆိုတာကလည်းပဲဘယ်လိုရှက်တာလဲဟိုမိန်းကလေးလေးတွေရှက်တယ်လို့ဘုန်းကြီးတွေတရားမပေါ်မှာရှက်တယ်လို့ပြောတာမဟုတ်ဘူးသာတိတဲ့ဝရတူရပန္တိတလေးခုရှိတယ်ဇာတိကိုဇာတိကိုဇာတိဆိုတာရှင်ဘယင်ဆိုတဲ့ပုံနာဆိုတဲ့အမျိုးဆက်မှာမဟုတ်ဘူးတို့အမျိုးကလူကောင်းသူကောင်းမျိုးဥစ္စာဆက်လင်းတို့ဘာလို့ရောက်လဲဆက်လင်းတို့ဆိုရင်သူကောင်းမျိုးတို့ဘာလို့ဆက်ရှိဟိုမကွေးတိုင်းဆက်လင်းတို့ဘာလို့အနှွဲနဲ့သွားတာသူကောင်းမျိုးတဲ့နာမည်ကသူကောင်းမျိုးအဲ့ဒါလိုပဲတို့အမျိုးကအမှန်ကန်ရောကိုချင်းတရားနဲ့အသိပညာနဲ့ဖွံ့ဖြိုးပြီးတော့လူပိသားတဲ့ကျင့်ဝတ်တွေနဲ့လူလိုသူလိုနေခဲ့တာဒုစာတိရဒုလည်းအဲ့လိုနေရအဲဒီလိုမဟုတ်တရားလုပ်လဲဆိုတာအမျိုးဆက်ညံ့တဲ့အောက်တန်းစားတွေလုပ်တာကိုကူကိုရှက်တယ်ပေါ့ရှက်တယ်ရကိုကူကိုရှက်တယ်ရဝရဆိုတဲ့အဲ့လိုပဲဟာဒီလိုဒီပါပလို့ခေါ်တယ်မကောင်းဘူးအကုသလို့ဆိုတာဘာမသိညာမသိတဲ့တရိပ်အရွယ်ရလုပ်တာလေအာရွေရဒီလိုမဟုတ်လားဒီလိုဆရာလို့လားဒါမကောင်းတာမလုပ်ဘူးဆိုတဲ့သဘောကောင်းတာဆိုလည်းအဲ့လိုဒီလိုကောင်းတဲ့အလုပ်ကကလေးမလုပ်နိုင်ဘူးငါအရွယ်မလို့ငါလုပ်နိုင်တာဒါသာငါတို့ကဒီလိုမျိုးပေါ့ရှက်တယ်ဆိုတာမကောင်းတာလို့လို့ရှက်ရတာလည်းရှိတယ်လို့ကောင်းတာမလုပ်ရင်လည်းရှက်ဆရာပဲဟင်ဒီသက်ရွယ်ကြီးတော့ဒါမလုပ်ထားဘူးလားဒီသက်ရွယ်တော့ဒါမရှိဘူးဒါရှက်ဆရာပဲမကောင်းတာလုပ်ရတာလေမကောင်းတာလုပ်ထားရင်လည်းရှက်ရတယ်လို့ကောင်းတာလုံးမထားရင်လည်းရှင်းစရာပဲဒါရှင်းစရာပဲနော်နံပါတ်3သူရတတိဆိုတာရှိတဲ့နေရှိရတခါတည်းံမွေးရတာတတိဆိုတာမရှင်းဆိုင်ခြင်းမတွေ့ခြင်းမပြောခြင်းဘူးအဲ့ဒါကြီးကိုမစဉ်းစားခြင်းဒါမလို့မပြီးဘူးဒါကမစဉ်းစားလို့မရမပြောလို့မရမဆုံးဖြတ်လို့မရမလုပ်လို့မရဘူးသူကိုယ်တတိကိုယ့်ကိုမွေးရတာပဲမလုံနိုင်နဲ့မလှုပ်ကိုလှုပ်ရမယ်။ဤလမ်းမှန်မှုပဲလုပ်တယ်။အဲဒီလိုနဲ့သ
တတိရှိတဲ့နေရာမှာတတိရှိရတယ်။ဒီလိုမကောင်းတာကိုရှောင်တာလေ။သူရကုံတတိရှိတဲ့လူမှရှောင်နေတာ။နော်။သူရဲ့ဘောကြောင့်လည်းလူတွေပဲရ။ဒီလိုမျိုးနဲ့သူကကိုယ့်ကိုယ်တတိမွေးပြီးတော့မှလောက်ရတာ။ဒါသူရရှက်။နော်။အဲပန္တိတဆိုတော့အာဒီလိုမဟုတ်ရလို့ဓာရီသာတာကံခံရဲ့အကျိုးကိုနားမလဲတဲ့လူတွေနော်ညာမရှိတဲ့လူတွေလောက်တာငါလိုညာရှိတဲ့ပန္တိတတရားစာပေအတေညာလည်းပြောမယ်ဆိုဘာမှစာမတက်ပြီမတက်ဒီလောက်တာမလို့စာတက်ပြီတဲ့လေလူပါဒီလိုမဟုတ်ဘူးလို့ဆရာလည်းရအောင်ပေါ့နော်ဒါဒီလူတွေးပြီးတော့ရှေ့ရတယ်အဲ့ဒါလိုမျိုးအချက်တည်းအကြောက်ဆိုလည်းအဲ့လိုပေါ့စာတွေကပြောတာတော့ဦးစင်းကမကောင်းတာလောက်လိုက်တယ်ဘာသူမှမရှိဘူးဟာကြီးကြောင်းဒကာကြီးပိတ်လောက်တာမကောင်းလားဒါပဲလို့ကွက်တွေးရတယ်ဩငါတော့မကောင်းတာဒကာကြီးပိတ်လောက်တာဟုတ်တယ်အရင်ဆုံးငါသိပါပြီငါမကောင်းတာလို့တာပြီးပြီးသားငါအတိသွားပြီငါအတိတယ်ဆိုရင်ငါရဲ့ကိုဆောင်နှက်ဆိုတာရှိတယ်ငါရဲ့ကိုဆောင်နှက်တယ်ဆိုတာရှိတယ်ဟောရပုံလားအဲ့တလိုမျိုးငါအတိသွားတယ်ငါရဲ့ကိုဆောင်နှက်တယ်ဟောယူတာငါရဲ့ကိုဆောင်နှက်တယ်တည်တယ်လို့ဆိုရင်ရှက်เสียရည်ငါရဲ့ကိုဆောင်နှက်တော့ငါအတိဆိုငါမဟုတ်တာလို့တာတည်သွားပြီဒါကကိုယ့်အကူတော့လားလောကထဲမှာပရစိတ်တဝိဇာဏဏညာဆိုတာသူတစ်ပါးစိတ်ကိုတီးတဲ့အစွမ်းရှိတဲ့သူတော်ကောင်းတွေရှိတယ်။ဒေဝစိတ်ကုအဖေညာလို့နတ်မျက်စိလို့မြင်နိုင်တဲ့သူတော်ကောင်းတွေရှိတယ်။ဒေဝတော်တနတ်နာနဲ့ကြားတယ်လို့ကြားနိုင်တဲ့အမြင်ရှိတဲ့ပုဂ္ဂိုလ်ရှိတယ်။အဲ့ဒါလို့သူတစ်ပါးရဲ့ပြောတာပြုတာလှုပ်တာကြိုင်တာတွေကိုသိနိုင်စွမ်းရှိတဲ့အဖေညာရှိတဲ့ပုဂ္ဂိုလ်တွေတော့မမဟုတ်ရုပ်လှုပ်တာသိသွားပြီ။ရှက်เสียကြီးငါရှက်เสียကြီးအဲ့တို့မျိုးပေါ့နော်ကိုကိုကိုလည်းကြည်ရအောင်အပေါ်ကသူတော်ကောင်းကြီးတွေလည်းအကြည့်ခံနိုင်အောင်နော်ကိုအောင်မှာရှိတဲ့ဒီဘယ်လိုပြောမလဲကိုမိခွန်နေတဲ့လူတွေပေါ့နော်ရှုထောင့်နေရတယ်ကြည်တယ်တဲ့အခါမှာသူကတွေးပြီးတော့ရှက်တာအပေါ်ကကြည်လဲအကြည့်ခံနိုင်အောင်တွေးပြီးတော့ရှက်ရတယ်ကိုကိုကိုလည်းမှန်တယ်မှာကြည့်မယ်ဆိုရင်တော့အကြည့်ခံနိုင်အောင်မှန်တယ်မှာကိုယ့်မျက်စိကိုကိုယ်မျက်စိနဲ့မျက်လုံးချင်းဆိုင်ပြီးတော့ရင်ဆိုင်ပြီးတော့ကြည့်ရလားဆိုတာမျိုးအဲ့ဒါပါလဲဆိုတော့အကြောက်တရားပေါ့ပုံဝန်ကျင်ကဟိုစားတော့ပရုပဝါဒပေးဆိုသူတစ်ပါးကဲ့ရတဲ့ဘေးပေါ့သူတစ်ပါးကဲ့ရတဲ့ဘေးကိုကြောက်တာအရှက်မခေါ်ဘူးအဲ့ဒါအကြောက်ကိုယ့်အကူကုနာတော့ပြောတဲ့အချက်၄ချက်ကိုအခြေခံပြီးတော့မဟုတ်ရုံမလုံအောင်အရှက်တရားနဲ့ကိုကုကိုထိန်ကြောင်းတာအရှက်ရှိတယ်ပေါ့။နောက်ကောင်းတဲ့ဘက်ကလည်းပြန်တွေးလို့ရတယ်။ထားပါတော့တပည့်မြတ်စွာဘုရားရှင်ငါကူးကွယ်တဲ့ဘုရားကဘယ်လိုဘုရားလဲ။သမ္မာသမ္ဗုဒ္ဓဘုရားဘယ်လိုဘုရားတော့ပါရမီတွေနဲ့လာပြီးတော့ဉာဏ်နဲ့သိပြီးတော့ဘုရားဖြစ်တဲ့ဘုရား။ဒီလိုသမ္မာသမ္ဗုဒ္ဓဘုရားရဲ့တပည့်ဖြစ်တဲ့ငါလိုပုဂ္ဂိုလ်ဟာဒီလိုမဟုတ်ရုံလုံးเสียလားဆိုပြီးတော့ကူးကွယ်တဲ့တရားကိုကိုွယ်တဲ့ဆရာ ကိုတဲ့ပါတာဒါရီတော့။နောက်ဖုန်းကြီးတို့မှာဆိုလို့ရှိရင်တသမစာရီလို့ခေါ်တယ်။ငါနဲ့အတူတူသတင်းတော်ပေါ်နေတဲ့လူကြီးကကောင်းကောင်းနေရတဲ့အတိုင်းငါကဘာလို့ကောင်းကောင်းမနေနိုင်ရတာလဲ။သူတို့ကောင်းကောင်းနေပြီးတော့ငါကောင်းကောင်းမနေငါကြောင့်သူတို့ပေါ်မှာကအတူနေတဲ့ပုံကိုယ်လေး။အောင်မြေချမ်းကေတုမလီကြောင့်လည်းကကွင်တပါးတော့ဘာကြီးလောက်တာမဟုတ်တာလုံလာတဲ့ဥစဉ်ကဘာဝင်သွားပြီ။လောက်တာတော့တက်သွားလိုက်တာတော့54သွားပြီ။အဲ့ဒါလိုမျိုးစားတဲ့မှာအရှက်ကြောက်လုံကြီးအများကြီးဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီအရှက်ကြောက်တရားတွေနဲ့ကိုယ့်ကိုယ်ကိုကာကွယ်ဆောင်ချောက်ထားတာဟာဘေးရန်မရောက်ခြင်းရဲ့အကြောင်းပဲ။ဒါကြောင့်မလို့ဘေးမရောက်ဖို့ရှက်ကြကြောက်ကြပါဆိုဆိုအဲ့ဒါ။အာဥဒ္ဒောဇဉ်ဦးဒေါခိုင်ပါလေ။ဒေါကေခိုင်ဆွေ။ကေခိုင်ဆွေမကဘူးလုံးကြတယ်။ဇွန်ကေခိုင်ဆွေဟုတ်ပြီနော်။ဒါမကြီးဇွန်လုံးလားဇွန်ဇွန်တာလုံးလဲပါလား။အဲ့တော့ဥဒ္ဓောဇဉ်ဥဒ္ဓောဇွန်ကေခိုင်ဆွေရှေ့ရရှေ့ရကြောင်ဟောအဖေရှိတယ်အမေရှိတယ်အဖေတွေအမေတွေကနေစီစဉ်လာတဲ့သားသမီးဖြစ်တဲ့အတွက်နော်ဒီမေဖေတွေအပေါ်မှာတွေးပြီးတော့ဟာဘသူကငွေထားတဲ့ဘသူကဘယ်သားရဘယ်သမီးရတော့ဘယ်လိုပဲအပြောမခံရအောင်ရှေ့ရကိုယ်အလဲရောက်နေပြီလေကိုယ်ပေါ်မောကြည့်လိုက်ရင်အဖေတို့ဘေးတို့ရှိတဲ့အတွက်အလဲရောက်နေ။အောက်ကြည့်လိုက်ရင်လည်းပါလေကွနာ
ဟိမ့်ဆက်တော်စင်ဟုဆိုတော့ပါနော်ဒီလိုမျိုးရှိတော့အလဲအလူဖြစ်သွားအဲ့တော့အဖေမင်းနဲ့ပတ်သက်လာလို့ရှိရင်လည်းအရှက်မရအောင်နေရမယ်သားသမီးနဲ့ပတ်သက်လာရင်လည်းအရှက်မရအောင်နေရပြောမိဘကိုကာကွယ်တယ်ဆိုတာဒုတိယဓာတ်ထံကာကွယ်ရမှာမဟုတ်ဘူးအရှက်ကြောင့်လည်းကာကွယ်ရမိဘရဲ့ဂုဏ်သိက္ခာအရှက်ကြောင့်လည်းကာကွယ်ရသားသမီးကိုစောင့်ရှောက်လဲဆိုတာလေဒုတိယဓာတ်ထံကာကွယ်စောင့်ရှောက်တာတဲ့အရှက်အကြောင့်တရားနဲ့သားသမီးကိုစောင့်ရှောက်ဥစဉ်တော့ဘုန်းကြီးတွေမှာဆိုရင်ဂုံတစ်ခုရှိတယ်။အဲ့ဒီဆရာတို့ကြီးကလစ်စီပေးသလားဒီစကားလေး။အဲ့ဒီဆရာတို့ကြီးကလစ်စီပေးသလားလစ်စီဆိုတာအင်မတန်အရှက်အကြောက်ကြီးတဲ့ဆရာတို့ကြီးပေးသလား။တီလာကိုအင်မတန်ချင်းမြန်တို့တဲ့ဆရာတို့ကြီး။နောက်တိတ်ခါကာမတိတ်ခါတူမအင်မတန်လှူလာတဲ့ဆရာတို့ကြီးဆိုပြီးတော့ဂုံတင်တာ။အဲ့ဒါအကောင်းဆုံးဖွဲ့ပဲဟိုနိုင်ငံတော်ပေးတဲ့ဖွဲ့တွေမဟုတ်ဘူး။သာသနာပေးတဲ့ဖွဲ့လစ်စီပေးသလားတိတ်ခါကာမဒီလိုရှိသေးတယ်တန်တာရဘီရုကတန်တရာဆင်းရဲကိုအင်ပတန်ကြောက်ရွံ့တဲ့ဆရာတော်ကြီးမညံဖုန်ညာနိဗ္ဗာန်အမြန်ရအောင်အထုတ်နေတဲ့ဆရာတော်ကြီးဆိုရှိတယ်။ဒါကြောင့်မလို့မိဘကိုလည်းကိုယ့်ရဲ့အရှက်ကြောင့်နဲ့ပါခွဲကိုသားသမီးကိုလည်းအရှက်ကြောင့်နဲ့ဆောင်းဆောင်သွားတယ်။ဒါလို့အမေဖေဟာဘယ်လိုပြောမလဲ။မိဘနဲ့ပတ်သက်လို့လည်းပဲရဲရင်ပဲ။သားသမီးနဲ့ပတ်သက်လို့လည်းရဲရင်ပေါ့။အရှက်ကြောင့်တရားအလုံးကိုစောင့်ကြည့်ပြီးသားဖြစ်တယ်။နော်ဒါလည်းမကောက်ဘူးအပယ်လေးပါလေရောက်เสียအကြောင်းမရှိဘူးလေဒီအကြောင်းတရားတွေဒီအကျိုးတရားတွေနားလဲထားလိုက်လို့ပါအပယ်ရောက်เสียလည်းအကြောင်းမရှိသလိုရှေ့ရည်တွေးလည်းစိတ်အေးရတာဒါအစွဲအလန်းအစွဲအလန်းဆိုတာကတော့ချွတ်ဖို့တော်တော်ခက်တယ်ဒါပဲလို့လည်းနည်းနည်းတော့စွန့်ကြည့်ရဘယ်လိုစွန့်ကြည့်ရမလဲအိခါနီလေးပေါ့အိခါနီလေးအေးအေးရင်လည်းတည်တတ်တယ်နော်အဲ့တော့ငါမတော်တဆအေးရင်များတည်သွားခဲ့လို့ရှိရင်ဒီလက်ရှိငါဆုတ်ကြိုက်ထားတဲ့အရာတွေငါရွက်ထားတဲ့အရာတွေငါထမ်းထားတဲ့အရာတွေအရာတွေငါခန္ဓာကိုယ်မှာခါတဲ့ဟိုအပြင်မှာရှိတဲ့အိမ်ဆိုင်ပစ္စည်းလို့ပေါ့အိမ်ဆိုင်ပစ္စည်းထုံတော်ဝင်လို့မရအောင်အဲ့အိမ်ဆိုင်တွေကိုပွက်စီနောက်လာအိမ်ဆိုင်တွေဆိုရင်အဲ့ဒါလိုပဲတခါကြီးတခါကြီးလေမမြင်ရတာမမြင်ရတာစုမြတ်ကြီးကိုရှိလိုက်ချက်တော့မလဲတွေ့လုံးလုံးခေါင်းလည်းရွက်လို့ပခုံးလည်းထမ်းလို့အများကြီးဟုတ်တယ်မလားဒီကြောင့်တရက်၈နိုင်ရတယ်မမြင်၈နိုင်ည၈နိုင်နေတာတော့မှဟုတ်ပဲခါလာလည်းမသိဘူးနေလွယ်ဖုန်းကဆက်သေးလားဟာကျိုးတွေအများကြီးအဲ့ဒါတွေကိုအိတ်ခါနီလေးကိုတွေ့ရမှာငါအခြေမရွေးသေးသွားနိုင်တယ်အဲ့သေးသွားတဲ့အခါဒီကျိုးတွေဟာဘယ်လိုရောမလဲငါဖြီးခဲ့တာဟုတ်ကဲ့လားငါချီပြီးတော့အိတ်တာလားငါဖြီးပြီးတော့အိတ်တာလားအိတ်ခါနီလေးတော့ကျိုးချီအေးရမှာလားကျိုးဖြီးအေးရမှာလားအဲ့ခါကျတော့ကျူးလေးဖြီးအိပ်ပါပေါ့နော်လွတ်လွတ်ချွတ်ချွတ်ပြန်တန်းလို့ရတာပေါ့ကလေးတွေဆိုတာမကြောက်ဘူးလားအတောင်မှန်ပါရင်မင်းစီဘူးဆိုတော့ချက်တော့ကျိုးချီတာအတောင်မှန်ပါလဲဘာလို့မပြောဘူးကိုလေးလေးဦးအဲ့တချင်နေလဲလိုနေစနေအတောင်မှန်ပါရင်ပြန်လို့ရတယ်ဆိုတာကကျိုးပချီမှာပြန်လို့ရတာကျိုးချီထားတဲ့ငယ်အတောင်မှန်ပါရင်ပြန်လို့ရလားဒါပဲနော်ဘုန်းကြီးတို့တော်တော်များများဟာတရားရှိပြီးတော့တေးတာမှန်တယ်သို့တော်တေးကနီးမှာအစွဲလေးနဲ့တချို့ငရဲသွားတယ်တချို့ပိတ်တာသွားတယ်ဟာတချို့ဟိုတန်ဖြစ်လို့ဖြစ်နွားဖြစ်လို့ဖြစ်ဒီအစွဲတွေတရေဖြစ်လို့ဖြစ်အဲအစွဲတွေအဲ့ဒါကလေကိုယ်စိတ်နဲ့ဆိုင်နေရှင်တော်ဘုရားအရှိဘုရားစာလေးတွေရောင်းတယ်သိလားငါစာဆောင်ပေါင်းလေးလေအဲ့စာလေးတွေကဘယ်လိုဖြစ်လာလဲဆိုတော့သူတို့ရှေ့ကသိရတာပေါ့နော်အထဲထဲမှာတယ်သူလွတ်တဲ့လူရှိမှအဆန်ပေးမှလွတ်ပေးတာဆိုတော့ तू ကကြားညောင်းချိလာတာပေါ့နော် तू ကညက်ဆိုတာပြန်နေရမှာအသေးပဲရှိတာမလားအဲအဲ့တော့အဲ့ငက်ကလေးတွေဟိုတဲ့ဒီကပတ်စံလေးပြီးပြီးတော့လွတ်လိုက်တဲ့အခါတော်တော်တန်းချက်ချင်းဝိဝိမပြန်နိုင်ဘူးအကျုံကအဲ့နားမှာရှိတဲ့ဟာလေးတွေပါတော့ပြန်နာပြီးတော့တချို့တော့ပြန်သွားတချို့ကြတော့မပြန်သွားဘူးလေအဲ့နားမှာပဲဘာဖြစ်နေလဲရွေးဝဲရွေးဝဲသူ့ဘယ်ကိုပြန်ရမယ်ဆိုတာလဲသိမသိတော့ထင်လားအဲ့တော့ဘယ်ရောက်သွားလဲဒုတိယပြီးလေလေဘယ်ရောက်သွားအဲ့ငှက်ကဒုတိယပြီးဘယ်ရောက်သွားလဲအဲ့ဒါဖမ်းတဲ့လူအပြစ်ကိုမဟုတ်တော့ဘူးမပြတ်မှမပြန်လိုက်ပြန်ဖမ်းမှာဟောဟုတ်တယ်မလားအဲ့တော့ခင်ဗျာရွေဝဲရွေဝဲတော့တိတ်လုံးနေနေရှင်းတဲ့ပြန်ရောက်သွားရွေဝဲရွေဝဲလုံးနေတော့အဲ့ဒါရှင်းတဲ့ပြန်ရောက်သွားလိမ့်မယ်အဲဒါတမအကြီးကဒေါ်ဖြူတန်းအမေသူ့ဦးမြင့်မောင်တော့တော်ချစ်ချရတယ်တင်တယ်သူကအဲ
အဲ့ဒါလေးတွေရှိတယ်အဲ့ဒါရစ်ဝဲရစ်ဝဲလုံနေတော့လောင်သားလောင်အင်စာပြီးသွားအောင်နော်ဆိုတာတခြားအချိန်ကိုချင်းမစားလို့ပြောတာမဟုတ်ပါဘူးနော်ခေါင်းကြီးတို့လည်းပဲဒါတန်ခါပရိသတ်နဲ့အများကြီးနဲ့နေတာပဲတရားဓမ္မတွေလည်းအများကြီးရှိတာပဲဘာမှမဆွဲလန်းထားဘူးဟာဆွဲလန်းတော့ဆွဲရင်ကုနာမယ်လေဆွဲကုနာတော့ဟုတ်တယ်မလားဆွဲကြည့်ပါလားအဲ့ဒီတကြီးတဲ့ပုံကိုတယောက်ထားပါတော့ကွယ်လွန်သွားတယ်။ตาဆွဲဆွဲ၊တမိဆွဲဆွဲ၊အိမ်မှာလာ၆ကြည့်ပါလား။ဖုန်းကြီးနဲ့ကောင်မညှပ်ပြီးတော့နှစ်ထုတ်လိုက်ဘူး။ဟာငါအမေဒီအဖေဒီဘာမှမစံတော့တရေဆိုရင်အဖေလည်းမလိုချင်ဘူး။အဖွားလည်းမလိုချင်ဘူး။ငါအဖွားတရေလေးထားပါအောင်လို့ဘယ်သူမှလုပ်ဘူးခင်ဗျာ။အဖွားတရေလေးဆွဲပါပြီးပြေးရောက်ပြီးတော့နှစ်ထုတ်ပါ။အဖွားတရေလေးနှစ်ထုတ်ပါပဲ။အဲ့တော့ဆိုတာကသူများနှစ်ထုတ်လာတော့မခံနဲ့။ဟုတ်တယ်မလား။သောစီးတွေကကိုဖြည်ထားလျှော့ထားအဲ့ဒါဟာအကောင်းဆုံးပဲအချက်ပဲဦးစင်ပြောတာကျင့်ဝတ်လဲကြည်တရားနဲ့နေအချိန်မြေအဆင်ပြေတယ်မိပါကျင့်ဝတ်တယ်သူနေသာသမီရတော့ပေါ်ပါလေးပဲပေါ်ပါလေးပဲကိုတောင်ဘုံတော့ကိုကြည်အောင်လို့သာသမီရကိုတောင်အဲ့ကျင့်ဝတ်လေးကြည်နေတာနဲ့အဆင်ပြေသွားပြီနောက်တစ်ချက်ကတရားနဲ့နေဆိုတာအေးဒါတွေအားလုံးဟာပြောလို့ရှိရင်ကုန်ချမ်းနေပဲလိုအပ်တဲ့အချောကုန်ချောလောကအတွက်ရောသာသနာအတွက်ရောကိုယ်အတွက်ကိုယ်သူများအတွက်ရောကောင်းချိုးပြုတဲ့လုပ်ငန်းတွေဖြစ်တဲ့ဒါတွေကိုဆုပ်ကင်ထားတာဆွဲလန်းကန့်ကြီးတဲ့အနေနဲ့မဟုတ်ပဲနဲ့နေနေပြီနဲ့အောင်ပေါ့နော်အဲ့ဒါလိုမျိုးလေးအမြဲတမ်းဆွတ်လို့နိုင်တဲ့စိတ်ကိုလည်းကိုကဝေးထားမှာဒါမှဆိုလို့ရှိရင်တစ်ခါတည်းကျတော့ဘာမှမပြောပါတော့တဲ့ဟာလေးနဲ့တော်တွေမှာရှိတယ်ဉာဏ်စပါတယ်ငကတ်ကလေးပေါ့နော်ငကတ်ကလေးကတရားနဲ့အတန်းလားအဲ့ဒါအဲ့ကလေးလေးကိုတတ်ပြီးတော့ငကတ်ကိုလှူတာဒီလိုမျိုးတွေကိုဒါပါလေတတ်ဆန်မှုမရှိတာပေါ့နော်လူတယောက်ကိုတတ်လိုက်မှဒီငကတ်ကလေးရမယ်ဆိုရင်တတ်တင်သလားတတ်ထိုက်သလားလုံတင်သလားဆိုတာအဲ့ဒီဟာမရှိတာနော်ဒါကြောင့်မလို့ဘေးရန်ရောက်ချင်းမရောက်ချင်းဟာပဌာနာတော့ကိုယ့်ရဲ့အဆက်အကျောက်ရှိခြင်းမရှိခြင်းအရှိအကြောက်ကိုအခြေခံနဲ့စောင့်စည်းမှုရှိခြင်းမရှိခြင်းနဲ့ပဲဆိုင်နော်အဲရည်ရချမယ်နော်လေလိုက်ဆိုဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုဤကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းဖြစ်ပါစေသာအရှင်ဘုရားဤကောင်းမှုနှင့်တကားငယ်စဉ်ငါစား၍အာထုတ်ခဲ့သမျှကုသိုလ်စေတနာအဖျားပြတို့ဤအဖို့ပါကကိုကျေစုကြည်မာမိဘဘိုးဘွားဆရာသမားနတ်ကောင်းနှမြများနှင့်30တပုံကျင်းလေကုန်သောတတဝါတို့အားအမြအမြလေးဝေငှပါ၏အမြရရ၍ချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်ညယူတော်ချပါကုန်တော်သာတုကုသိုလ်ညယူတော်ချပါကုန်တော်သာတုသာတုကုသိုလ်ညယူတော်ချပါကုန်တော်သာတုသာသူအဲမိသားစုတွေကြာမှာချမ်းသာပေးခြင်းအောင်မြင်ပါစေ။